ရခုံးညမဟာတကြံကာလာမှာရန်ကုန်မြို့သူဝနကွင်းအတွင်းရခိုင်ရိုးရတကြံရေလောင်းပွဲတော်ကိုကျင်းပတော့မှာမဟုတ်ကြောင်းရခိုင်ရိုးရယင်ကျေးမှုတကြံပွဲတော်ရန်ကုန်ရဲ့ထုတ်ပြန်ချက်အရာသိရပါဗျ။ဒါပေမဲ့16ကြိမ်မြောက်ရခိုင်ရိုးရယင်ကျေးမှုတကြံပွဲတော်ရန်ကုန်မှာရိုးရယင်ကျေးမှုဆင်လာမပြတ်ရခိုင်ရိုးရနန်းတာသွေးပွဲနဲ့ဖျားရည်တပ်ပွဲပွဲများကိုကျင်းပပြုလုပ်မှာဖြစ်ပြီးရခိုင်ရိုးရတကြံရေလောင်းပွဲတော်ကိုဆက်လက်ကျင်းပမှာမဟုတ်ဘူးလို့သိရပါဗျ။ရခိုင်ရိုးရယင်ကျေးမှုတကြံပွဲတော်ရန်ကုန်ကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရခိုင်တိုင်းရင်းသားလူမျိုးရေးရာဝန်ကြီးဌာနမှကြီးမှုပြီးရခိုင်လူမျိုးရေးအသင်းအဖွဲ့များမြို့နယ်အသင်းအဖွဲ့များစုပေါင်းကျင်းပခဲ့တာဟာယခုနှစ်ဆိုပါက16ကြိမ်မြောက်ရှိပြီဖြစ်တယ်လို့သိရပါဗျ။ဒါအပြင်တိုက်ပွဲများဖြစ်ပွားပြီးဒေသမတည်မငြိမ်ဖြစ်နေကစစ်ဘေးရှောင်များရှိနေတဲ့အတွက်ရခိုင်ပြည်နယ်စစ်တွေမျိုးနဲ့မြို့အချို့မှာရခိုင်ရိုးရာတကြံပွဲတော်ကျင်းပပြုလုပ်မှာမဟုတ်ကြောင်းရခိုင်ပြည်နယ်အစိုးရအဖွဲ့ထံမှသိရပါဗျ။ရခိုင်ပြည်နယ်အစိုးရအနေနဲ့လည်းနှစ်စဉ်ကျင်းပပြုလုပ်တဲ့စစ်တွေတကြံမဟုတ်မှန်းတဲ့ကိုလည်းဆောက်လုပ်သွားမှာမဟုတ်ဘူးလို့သိရပြီးအလားတူစွာပင်မြို့နယ်အချို့မှာလည်းဗဟုမှန်းတဲ့များကိုဆောက်လုပ်သွားမှာမဟုတ်ဘူးလို့သိရပါဗျ။